อารมณ์มิงลาบครับเนี่ยจนดี Microsoft Word ติงงานสา9ก็นี่พี่เปลี่ยนเลยจูซูบาครับเนี่ยจนอะยินวิดีโอมาจนดี Microsoft Word มาจนเราทีเวซวยในขาจายยูๆซินๆซวยบုံซวยนี่ดิจนเปียๆเกเรจนอกุดีวิดีโอมาจาเราจนดีไอ้เซนเนี่ยฉိတ်ဆက်ပြီးတော့ကျွန်တော်ဘယ်လိုမလဲซวยบုံซวยนี่ကိုကျွန်တော်ပြောပြပြီးသွားมาဖြစ်ပါတယ်ဘာကြောင့်ဒီကျွန်တော်တို့ทีเวซวยในขาจายไอ้เซนเนี่ยဟိုတွဲပြီးတော့ซวยရလဲဆိုလို့ရှိရင်ကျွန်တော်ပို့ပြီးတော့កောင်းတာបងเนาะဒီလိုမျိုးซวยในขาจายကျွန်တော်တို့စင်းစရားကြီးလုံးတဲ့ขาจาလို့ရှိရင်ကျွန်တော်တို့အော်တိုမရပါဘူးကျွန်တော်ဘယ်လိုမလဲဒီပဇက်နဲ့ပေါင်းနေရလိုက်ထည့်ရအလုပ်ဆုပ်ပါတယ်ကျွန်တော်တို့ဒီအိတ်ဈေးနဲ့ကြတော့ဘယ်လိုမလဲကျွန်တော်တို့အော်တိုမက်တစ်ဘယ်လိုမလဲစင်းနေပါပေါင်းလို့ရတယ်နှုတ်လို့ရတယ်မြှောက်လို့ရတယ်ဒါကြောင့်ကျွန်တော်ဘယ်လိုမလဲအိတ်ဈေးနဲ့တွဲပြီးလုပ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဘယ်လိုမလဲအိတ်ဈေးနဲ့ဒီ Microsoft Word နဲ့ဘယ်လိုတွဲသုံးရမလဲဆိုတာကျွန်တော်ဘယ်လိုမလဲပြောပြပြီးသွားမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့သင်ခန်းစာကိုစလိုက်ရအောင်ဒါဆိုလို့ရှိရင်ကျွန်တော်ဒီ table အတိုင်းပဲကျွန်တော်ပြောလို့မယ်ဒီ Microsoft Word မှာကျွန်တော်အရင်ရေးမှာပေါ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ proof order ကိုရေးလိုက်မယ် SURUINTS proof order order ဒါဆိုလို့ရှိရင်ကျွန်တော်တို့ proof order ရပြီ SURU INTS နော် proof order ရပြီပါဆိုရင်ကျွန်တော်တို့ table ကိုဘာမှပို့ချင်တာလဲပို့ချင်နေရမှာကျွန်တော်တို့ကစားချပေးပါကျွန်တော်ကတော့ဒီ proof order ရအောက်မှာကျွန်တော်ဇာတ်ကိုပို့ချင်တဲ့အတွက်ကြောင့်ကျွန်တော်ကစားချလိုက်တယ်ချပြပါအောင်ဆိုရင်ကျွန်တော်တို့က table ကိုခါတိုင်းဒီ insert တွေကကျွန်တော်တို့ table ကိုမှယူသုံးမှာမဟုတ်ဘာလို့လဲကျွန်တော်တို့ကအဲ့ဈေးဘက်ကိုကျွန်တော်တို့ဘာလို့လဲချိန်ပြီးသုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ insert တွေကနေမှကျွန်တော်တို့ဘာလို့လဲ table ကိုချိန်ပြီးတော့သုံးမှာပေါ့နော်ဒါဆိုလို့ရှိရင် insert တွေကနေမှ table တွေကနေမှကျွန်တော်တို့အောက်မှာအဲ့ဈေး spreadsheet ဆိုတာရှိပါတယ်ကျွန်တော်တို့ဘာလို့လဲအဲ့ဈေး spreadsheet ကိုတစ်ချက်နှိပ်လိုက်ပါနှိပ်ထားတာတစ်ပြိုင်တည်းထဲမှာကျွန်တော်တို့အဲ့ဈေးဘက်ဘာလို့လဲတန်ပြီးတော့ရောက်သွားပါပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်အိတ်ဈေးဇီယာလေးပေါ်လာပါပြီ။ပေါ်လာတဲ့အခါကျလို့ရှိရင်ကျွန်တော်တို့ခါတိုင်း Microsoft Word မှာတွင်တဲ့ menu တွေနဲ့ကျွန်တော်ဒီအိတ်ဈေးမှာတွင်တဲ့ menu တွေပါလို့မယ်။နည်းနည်းကွဲသွားပါပြီ။ကြည့်ကြည့်ပါနော်။နည်းနည်းအပေါ်ကကျွန်တော်တို့ menu ရဲ့ဒီ group တွေကနည်းနည်းပါလို့မယ်။ကွာခြားမှုရှိသွားပါပြီ။ဒါကြောင့်ကျွန်တော်ကအမှအိတ်ဈေးမှာပေါ်မယ်။ဟို table မှာပေါ်မှဟာလေးပဲရိုက်တော့မှာပေါ့။ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာ number ကိုရိုက်လိုက်မယ်။ number ရဲ့ပြီးသွားလို့ရှိရင်နောက်တစ်ခုက code ပေါ့ COD code ပြီးပါရင်နောက်တစ်ခုကကျွန်တော်တို့ name of proof ဟုတ်တယ်နော် name of proof SRU INTS proof name of proof ရဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရိုက်လိုက်လို့ရှိရင်ကျွန်တော်တို့ဒီဘက် column နှစ်ခုမှာကျွန်တော် name of proof ကဘာလို့မလဲပေါင်းနေတယ်ပေါင်းတော့ကျွန်တော်အမြုပ်လုပ်လို့မရပါဘူးကျွန်တော်တို့က column တစ်ခုကမှာကျွန်တော်တို့ဒီ name of proof ဘာလို့မလဲတစ်ခုစီကိုရိုက်ပြရမှာဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်ကဒီဒါလေးကိုနည်းနည်းလေးချက်မှာပေါ့နော် table လေးကိုကျွန်တော်နည်းနည်းလေးဆွဲချက်မှာပြတဲ့အတွက်ကြောင့်အရင်ဗီဒီယိုမှာပြောခဲ့တဲ့အတိုင်းပဲကျွန်တော်ဒီမျိုးပုံစံလေးထောက်လိုက်ဒါဆိုရင်ဘဲဘဲများရင်ညာဘက်များရင်ပေါ်လာဆိုရင်လိုချင်တဲ့လောက်နည်းနည်းလေးဆွဲလိုက်ဟုတ်ပြီအဲကျွန်တော်တို့ဒါနည်းနည်းလေးကျွန်တော်ပို့ဆွဲလိုက်မယ်ဆွဲပြီးရတာဆို name of proof ပြီးသွားနောက်တစ်ခုကကျွန်တော်တို့ qty ဒါဆိုရင်ပစ္စည်းရဲ့အရေအတွက် qty ပြီးရင်တက်ခုန်လိုက်တယ်နောက်တစ်ခုက selling price ကျွန်တော်ရဲ့ရောင်းမယ်စီ price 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 ဒါဆို price နော် selling price မှာနည်းနည်းလေးပြန်တော့ကြ table လေးနည်းနည်းလေးဆွဲပြလိုက်ဟုတ်ပြီပြီးနောက်တစ်ခုကကျွန်တော်တို့တူတယ်တူတယ်ရောက်သွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးရောက်သွားပြီရင်နောက်တစ်ခုကကျွန်တော်တို့အောက်မှာနံပါတ်က1ပါတက်ခုံနဲ့001ပြီးတော့ name of proof မှာကျွန်တော်တို့ဒါပေါ့ orange ကကျွန်တော်လိုက်မှာ ORANG orange qty က100ပြီးရင်ကျွန်တော်ဘာလို့လဲ selling price ကကျွန်တော်တို့ဒါပေါ့တစ်လုံး20နဲ့ပဲရောင်းလိုက်မယ်ဆိုတော့0.00နဲ့total ကိုကြတော့ကျွန်တော်ဘာလို့လဲပါဇက်နဲ့ပေါင်းစရာမလိုတော့ပါဘူးအိတ်ဈေးဖြစ်တဲ့အတွက်ကြောင့်ဘာလို့လဲ automatic သူကပေါင်းမှာပြီးွားရင်တကူတတိထားမိလားမျိုးကျွန်တော်တို့ကနံပါတ်မှာတော့1ဟုတ်တယ်ဒါဆိုလို့ကျရင်ကုတ်ရိုက်တဲ့ခါကျရင်ကျွန်တော်တို့ကဒီ keyboard ကနေ001လို့သာရိုက်လိုက်တာရိုက်ပြီးွားရင်ကျွန်တော်တို့ဘာလို့လဲကာစာဖယ်လိုက်လို့စီသူကဘာလို့လဲအစီက3-3လုံးပျောက်သွားတယ်1တလုံးပဲကျန်သွားတယ်နော်ဒါကတော့ကျွန်တော်တို့အိတ်ဈေးမှာဖြစ်လို့ဖြစ်တာစဉ်းစားဟာပါပဲဒါပေမဲ့00ပေါအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာဘာလို့လဲဒီဗီဒီယိုမှာတခါလေးပြောပြပေးပါမယ်နော်ပြောပြပြီးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာလို့အရင်ဆုံးဒူအန်နာဟာအရင်ရိုက်လိုက်မယ်ရိုက်ပြီးမှအရေးထားကိုပြောမယ်ဒါကြောင့်ကျွန်တော်ကကျွန်တော်ဆက်ရိုက်မယ်နည်းပြီးတော့နောက်တစ်ခုကကျွန်တော်တို့03လုံး2ဟုတ်ပြီသူကတော့2ပဲကျန်ပါပါပြီးနောက်တစ်ခါ app appa app သူကအလုံး50ဈေးက30နဲ့ပဲလုပ်လိုက်မယ် UI နံပါတ်3 UI 003ပြီးတော့သူက pine app pine pine appa app ဒါနဲ့ဒီသူကအလုံး20ဈေးနှုန်းက50နဲ့ရောက်ပဲဟုတ်ပြီဒါဆိုရင်ကျွန်တော်ကတော့3ခုပဲလုပ်ရတယ်မှာโอเคကောင်းပြီ
ဒါဆိုလို့ရှိရင်ကျွန်တော်ခဏပြောခဲ့တဲ့အတိုင်းပဲကုတ်မှာဒီအိတ်ဆဲမှာပေါ့အစီမှာเนาะကျွန်တော်တို့ဒီဂဏန်းတွေရဲ့အစီမှာ0ဘယ်လိုရိုက်ရမလဲဆိုတာပို့အောင်ဘယ်လိုလုပ်ရမလဲဆိုကြည့်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့0တွေပေါ်ချင်နေအောင်ကျွန်တော်တို့ဆက်လက်မှတ်လိုက်မယ်မှတ်ပြီးွားရင်သူ့ right click ထားအောက်မှာပေါ်လာတဲ့အထဲမှာကျွန်တော်တို့ဒီမှာဒီ format ဆဲဆိုစီပါတယ် format ဆဲကိုတစ်ချက်ထောက်ပါကြာလာတဲ့ table ထဲကနေမှာကျွန်တော်တို့ number ကိုယူမယ်เนาะဒီမှာ number ကိုယူမယ် number ထဲကမအောက်မှာเนาะ custom ဆိုတာရှိပါတယ်เนาะ custom ကိုတစ်ချက်နှိပ်ပါနှိပ်ပြီးွားစင်ဒီတိုက်ရဲ့နေရာမှာ general နေရာမှာကျွန်တော်တို့ကဖြတ်ပြီးတော့ဗာရိုက်မယ်ဆိုရင်ကျွန်တော်တို့3ည6လုံးရိုက်ပေးလိုက်ပြီးွားရင်ကျွန်တော်တို့ okay လုပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့အစီမှာ3ည5လုံးကဏ္ဍ6လုံးဖြစ်သွားရောအမှလိုချင်တဲ့3ညပေါ့တကယ်လို့ကျွန်တော်တို့ကအာကဏ္ဍ3ညက3လုံးကဏ္ဍ1လုံးပဲလိုချင်လို့ရှိရင်တော့3ည3လုံးကဏ္ဍ1လုံးဆိုတော့4လုံးဖြစ်သွားမှာပေါ့ဒါဆိုလို့ရှိရင် format 10ကနေမှာကျွန်တော်တို့ဒီ custom ကနေဒီမှာ3ည4လုံးရိုက်လိုက်ပြီးွားရင် okay လုပ်လိုက်ဒါဆိုရင်3ည3လုံးကဏ္ဍ1လုံးဖြစ်သွားမှာဒါဆိုလို့ရှိရင်အစီမှာ3ညတွေရပြီကျွန်တော်တို့ဒီ power point လို့ပြီးွားလို့ရှိရင် Microsoft Word လို့မှာ3ည5ကိုအစီအရရိုက်လို့ရတယ်ဒါပေမဲ့ Excel မှာကျွန်တော်တို့ဘာလို့မလဲ3ည5ကိုအစီကနေရိုက်လို့မရပါဘူးအဲ့ဒါကိုသတိထားပါပြီးွားရင်အကောင်းပဲ total ကြည့်ကြည့်မယ်တိုတယ်ကိုကြာတော့ကျွန်တော်ဗဇန်းနဲ့မတွက်ပါဘူးဘာလို့လဲ automatic တွက်မယ်ပထမဆုံးတစ်ခုကသူကဒီအရေးအတွက်နဲ့ဒီဈေးနှုန်းနဲ့နှောက်လိုက်လို့ဆိုရင်သူရဲ့ total ကိုရမှာဖြစ်တဲ့အတွက်ကြောင့်စုစုပေါင်းပတ်ဆိုင်ရမှာပေါ့နော်ဒါကြောင့်ကျွန်တော်တို့ကဟို equation ရေးရတော့မယ် equation ရေးဖို့အတွက်ကိုကျွန်တော်တို့ကဒီတိုင်းရေးစမ်းမလို့ပါဘူးအပေါ်မှာကျွန်တော်တို့ဒီ editing ဆိုတဲ့ group တွေကမှာ auto sum ဆိုစီပါ auto sum ကိုတစ်ချက် click မယ်ပြီးွားရင် sum ကိုတစ်ချက်နှားလိုက်ဒါဆိုလို့ရှိရင်ညီမြချင်းဆန်သူပြောတာဘာလို့ဘာလို့လုပ်ချင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ120ကိုသူကပေါင်းချင်တယ်တဲ့ဒါဆိုရင်120ကိုကျွန်တော်ပေါင်းလို့မရပါဘူးဘာလို့ရမလဲအရေးအတွက်နဲ့ကျွန်တော်တို့ဈေးနှုန်းနဲ့မြှောက်မသာလို့ဆိုရင်ကျွန်တော်ဘာလို့မလဲစုစုပေါင်းဝင်ဟိုတာရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကသူ့ကိုဒီတိုင်းပဲယူလိုက်မယ်ညီမြချင်းအိတ်ဆဲမှာမှတ်တာပါကျွန်တော်တို့ညီမြချင်း equation နဲ့ရေးတော့မဆိုရင်ညီမြချင်းချကိုချပြရမယ်ဒါဆိုရင်ညီမြချင်းသူတို့နှစ်ခုဘာလုပ်မှာလဲပထမဆုံး GTY ဆိုတဲ့အရေးအတွက်ရယ်ပြီးွားရင်ကျွန်တော်တို့ keyboard ကနေ start နေလိုက်မယ်ပြီးွားရင် selling price ဆိုပြောလို့မယ်ကျွန်တော်တို့ဒီရောင်းတဲ့ဈေးလောက်လိုက်မယ်ပြီးွားရင်ကျွန်တော်တို့ under ခောက်လိုက်ပါဟုတ်ပြီနော်under ခောက်လိုက်မယ်ဆိုရင်100ကို20နဲ့ရောင်းမယ်ဆိုကျွန်တော်2000ဒါဆိုစုစုပေါင်းပတ်စံက2000ရပြီဟုတ်ပြီကျွန်တော်တို့အပေါ်ဆုံးမှာ equation ရေးပြီးွားပြီးမြောက်သွားတော့အောက်ကဟာတွေကျွန်တော်တို့လိုက်မြောက်စရာလိုလားဆိုရင်ဒီအိတ်ဆဲမှာမလိုတော့ပါဘူးသူတို့အရင်ဆုံးပါလို့မယ်ကျွန်တော်ဒီရာနဲ့မြောက်တာပြီးဒါရနာဟာကိုကာစာချပြီးွားရင်ဒီအောက်နာမှာကြည့်မြားအဖြူလေးဆိုရင်မရပါဘူးမြားအမဲလေးပုံမယ်ဆိုလို့ရှိရင်ကျွန်တော်အောက်ကိုဆွဲသွားလိုက်ဒါဆိုရင်အောက်မှာသူ့ရဲ့ဈေးတော့ automatic ပါလို့မယ်တွက်ပြီးသွားပြီဖြစ်ပါတယ်ဒီမယ်နော်ပြီးွားရင်နောက်တစ်ခုကကျွန်တော်ဒီအောက်မှာ auto လာလောက်ရမယ်ဘာလို့မလဲတူတယ်ပေါ့ဒါဆိုရင်3ခွောက်ကိုကျွန်တော်ကဘာလို့ရမလဲသူ့ကို match ဆက်လို့ရမယ်တော့ဝတ်တော့ကိုသူ့ပြ3ခွောက်ကိုဆက်လက်မှတ်လိုက်တယ်ပြီးွားလို့ရှိရင်ဒီမှာကျွန်တော်တို့ alignment ဆိုတဲ့ group ထဲကမှာ map and center ဆိုရှိပါတယ်သူ့တစ်ချက် click လိုက် click ပြီးွားလို့ရှိရင်ဒီမှာကျွန်တော်တို့ TOTA ရဲ့ total ကိုရိုက်လိုက်မယ်ခဏတီးပဲတိုင်းပဲဒါဆိုအမဲရောင်ချိန်လိုက်မယ်အမဲရောင်ချိန်လိုက်မယ်ဟုတ်ပြီနော်အမဲရောင်ချိန်လိုက်မယ်ချက်ပြီးွားလို့ရှိရင်ကျွန်တော်တို့ဒီမှာဒီ QTY မှာကျွန်တော်စုစုပေါင်းအရေးအတွက်စာမှာဖြစ်နေတဲ့အတွက်ကြောင့်သူ့ကိုဘာလို့မလဲကာစာချ auto sum နှိပ်လိုက်ဒီမှာကြတော့ကျွန်တော်တို့ဒါ auto sum နဲ့လုပ်လို့ရှိရင်ရပါပြီ။ဘာကြောင့်လဲ?စုစုပေါင်းယူနေတဲ့အတွက်ကြောင့် total ဆိုတော့စုစုပေါင်းယူနေတဲ့အတွက်ကြောင့်ကျွန်တော်တို့မှာ auto sum နဲ့လုပ်လိုက်ဆိုရပါတယ်။ပြီးွားရင်သူက D2 ကနေတဲ့သူပြော D40 ပေါင်းပါတဲ့။ကျွန်တော်တို့ဒီ table မှာဒီအိတ်ဆဲเจ้าကိုကျွန်တော်မတင်ရသေးပါဘူး။ဒါပေမဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ D2 D4 ဆိုတာက D ကနေအစားကြီးမယ်ဆိုလို့ရှိရင်သူကတော့ D2 တို့လား။ဒီမှာ2ရှိတယ်။အပေါ်မှာက D အဲ့ဒါကြောင့်သူကဒီတရားရှိတဲ့နေရာကအပေါ်က D ရောမာက2စီးလို့သွား D2 တဲ့ D2 ကနေမှာအချိုးချတယ် D4 ဆိုတာသူပေါင်းမှာ D ဒီမှာ4လက်ဆက်စီးနေတာ4ဆိုတော့ D2 ကနေ D4 ပေါင်းချင်တဲ့ရလက်ဆိုတော့ဒါဆိုရင်သူ့ရဲ့ဖြည့်အမှန်နဲ့ under ခောက်လိုက်190ပြီးရင်သူ့ဆက်လက်မှတ်မယ်ခဏတော့အတိုင်းပါပဲကျွန်တော်တို့ပေါင်းချင်တဲ့ဇီဝင်လို့မယ်မြားအမဲလေးနဲ့ဆွဲသွားလိုက်ဒါဆိုကျွန်တော်ဘာလို့မလဲ auto ပေါင်းမိတာဖြစ်သွားပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာလို့မလဲ table လေးကရသွားပါပြီဒီပဲရတဲ့အခါကျတော့ဆိုရင်ကျွန်တော်တို့ကဒီတီပဲကြောက်ကျွန်တော်ထွက်ကြည့်ကြည့်မယ်နော်ဒါဆိုလို့ဆိုရင်ကျွန်တော်တို့အခုကျွန်တော်တို့ micro software ကနေမှကျွန်တော်တို့အိတ်ဆဲကိုပြောင်းထားတယ်အိတ်ဆဲထဲမှာအလုပ်လုပ်နေဖြစ်ပါတယ်ဒါဆို micro software တွေကိုဒီဇီယားကြီးရောက်ဖို့အတွက်ကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ဒီလွတ်နေတဲ့နေရာကိုတစ်ချက်ထောက်လိုက်ဒါဆိုလို့ဆိုရင်ကျွန်တော်ဘာလုပ်မလဲ
Microsoft Word ထဲကိုကျွန်တော်တို့ရောက်သွားပြီပဲဖြစ်ပါတယ်။ဒါပေမဲ့ကြည့်ကြည့်ပါကျွန်တော်လူ့ကျင်တဲ့ဇာတ်ပုံစံနဲ့အဲ့ညီမှုစီလာဆိုတော့တိတ်ကဲ့ညီမှုမရှိသေးတဲ့အတွက်ကြောင့်ကျွန်တော်ဘာလို့မလဲဒီ ဒီထဲမှာဒီပရုတ်တွေရပါတော့ကျွန်တော်တို့ဒီမှာအော်ပေါ်တာကျွန်တော်တစ်ချက်ကလစ်လိုက်ဒါဆိုလို့ရှိရင်တေဘယ်လေးကကျွန်တော်ကတ်သွားပြီပြန်ထွက်ကြည့်လိုက်မယ်နော်ကျွန်တော်ဘာလို့မလဲတေဘယ်လေးကထွက်သွားပြီပဲဖြစ်ပါတယ်နော်ကျွန်တော်တစ်ချက်ပြန်ဝင်လိုက်မယ်နော်ကျွန်တော်တို့လိုချင်တဲ့တေဘယ်ကျွန်တော်လူတစ်လောက်ဆွဲမယ်ဟုတ်ပြီနော် ဒါဆိုလို့ရှိရင်ကျွန်တော်လူချင်တဲ့တိပယ်ကဒီလောက်ပဲဒါဆိုလို့ရှိရင်ကျွန်တော်ဒီ proof order ကိုကျွန်တော်ပြောင်းမယ်ဒါကတော့အရင်တိုင်းပါပဲကျွန်တော်ဘယ်လိုမလဲစန်တာကိုပို့တယ်ပြီးရရင်သူ့ရဲ့ဖောက်ကိုကျွန်တော်ဘယ်လိုမလဲ 22 နှစ်လောက်ချိန်တယ်ပြီးရရင်သူ့ရဲ့ဒီ test time ပေါ့ဒါ test time လို့ခေါ်လို့ရပါတယ်เนาะကျွန်တော်ဖောက်ရဲ့စတိုင်ပေါ့ဘယ်လိုဖောက်လို့ချင်လို့ချင်တဲ့လောက်ဆွဲတယ်အခုဒီ အဲဆဲကိုလည်းကျွန်တော်ဘာလို့မလဲဆွဲလို့ရတယ်ဘောနော်လူတလောက်ပေါ့ပုံစံလေးကျွန်တော်ဆွဲလို့ရတယ်ဒီထဲမှာကျွန်တော်တို့ဆွဲလို့ရတယ်ဒါဆိုလို့ရှိရင်သူ့ ကျွန်တော်တို့အိတ်ဇဲထဲကိုပြောင်းဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့မယ်ဒီကနှစ်ချက်ခောက်တယ်ဒါဆိုလို့ရှိရင်ဒီမှာအိတ်ဇဲထဲမှာကျွန်တော်တို့ပြင်တယ်လောက်စာစီရလောက်တယ်လောက်ပြီးသွားစီပြန်ထွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့မယ်အပြင်ကနေမှတစ်ချက်ထောက်လိုက်လို့ရှိရင်ကျွန်တော်တို့လုပ်ရပါလို့မယ်ဒီတေဘယ်လေးကဒီကျွန်တော်တို့ရဲ့ Microsoft Word ထဲကိုကျွန်တော်တို့ကတော့မယ်ပြင်ရောက်လာပြီပဲဖြစ်ပါတယ် အခုကျွန်တော်တို့ဒီမှာကြည့်ဒီအိတ်ဇဲထဲမှာလောက်လာတဲ့တေဘယ်ကပေါ့ကျွန်တော်ဒီ Microsoft Word ထဲရအောင်ဆိုရင်သူ့ဘာလို့မလဲပြန်ပြင်လို့မရတော့ဘူးတွေ့လားသူကပုံသေးပေါ့ auto ထည့်တာပြီးသားဖြစ်တယ်ပြန်ပြင်လို့ကျွန်တော်တို့မရပါဘူးကျွန်တော်ခဏလိုမျိုးပေါ့ design တွေပါတယ်သူရဲ့ တေဘယ် design တွေပါတယ်ပြောင်းမယ်ဆိုလို့ရှိရင်ဒီထဲမှာပါမယ်လာပြောင်းလို့မရပါဘူးကျွန်တော်ဘာလို့မလဲအိတ်ဇဲကိုခေါ်သုံးလာတာဖြစ်နေတဲ့အတွက်ကြောင့်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ Microsoft Word နဲ့ အိတ်ဇဲခြေစက်ပုံခြေစက်မျိုးကျွန်တော်အခုပြောပြပေးခဲ့တာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ ဗီဒီယိုဒီမှာပဲကျွန်တော်အဆုံးသတ်ပါမယ်ဖြစ်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျနောက်ထပ်သင်ခန်းစာတစ်စီမှာကျွန်တော်တို့ပြန်ပြီးတော့ကြည့်ကြပါမယ်